အမားတို့အနေနဲ့ပေါ့ဒီမဲပညာပေးခီးစင်ရနေပြီးတော့ပြည်သူတွေဘလောက်ထိဟိုအသိပညာတွေရရှိပြီးတော့နိုင်ငံအတွက်အကျိုးပြုပေးနိုင်မယ်လို့ယုံကြည်ယူဆထားပါသလဲခင်ဗျအဲအများကြီးယုံကြည်မျှော်လင့်ထားပါတယ်ဘာလို့လဲဆိုတော့ဒီရုပ်ခုဒီနေ့ပေါ့နော်မနေ့ကလုပ်ခဲ့ပြင်ဝင်နေစင်းလေအများကြီးပညာပေးအစီအစဉ်တွေပြောတယ်အားလုံးကလည်းရတားပါဝင်တယ်ပြည်သက်တွေစီတယ်ရေနောကွင်းစုပြည့်ပြီးပေါ့နော်ဒီကနေလာပြီးတော့အမျိုးစုဖြစ်တဲ့စိတ်နဲ့လာကြတယ်မန်နယ်ဒီပါတီအားပေးကြရင်ဒီကနေပြီးအားလုံးကလည်းဟိုဒီ purpose ဆိုင်ရပါတော့သူရဲ့ပြားဆက်စလက်ပြားဆက်ချင်းချင်းချင်းနေအနေနဲ့အဲ့လိုပါဝင်သွားတဲ့ဟိုကလည်းအရင်ရှင်းလေးအောင်ပြောထားတဲ့ဟို director ဆိုပြီးတော့ပေးထား set ကလေးပေါ့တော့ဆင်းပြီးတော့လေးလှထားလေးစကလုံးတစ်လုံးတစ်လုံးချင်းစီကလည်းအများကြီးတိတိကျကျနဲ့ကောင်းဖို့တင်ဆက်ထားရတဲ့အတွက်ကြောင့်ပေါ့နော်ဒီပြဿနာအားလုံးကလည်းအားလုံးကပို့တင်းတော့အရင်တော့အထက်ပေါ့နော်ပို့ပြီးတော့နားလည်သွားပြီးတော့ပို့ပြီးတော့ဟိုသိသွားရလို့ဟိုမားတို့ဒီနေ့ပညာပေးဒီအစီအစဉ်မှာပေါ့နော်မားတို့အားကြောင့်အများကြီးပို့ပြီးတော့ဆုံးကြည့်မျောလင့်နေတယ်ပေါ့နော်ဟဲ့အမားတို့အနေနဲ့ပေါ့တရက်နေမှာပြုလုပ်မယ်ဂျားပြရွေးကောက်ပွဲမှာဘယ်ပါတီကိုအားပေးပြီးတော့ဟိုမြန်မာနိုင်ငံအနေနဲ့ဘလောက်ထိဟိုကောင်းတဲ့ဘက်ကိုပြောင်းလဲပြီးတော့ရွေးရှားသွားမယ်လို့မျှော်လင့်ထားပါသလဲခင်ဗျပါတီတရက်နေ့ election မှာကြတော့ပေါ့နော်ဒီခုမတော်လည်းအမေစစ်ပတော်နိုင်တဲ့နေရာကြီးမလိုက်ပြီးတော့လဲဆိုရင်စီယုံရင်လိုက်လို့ပြီးတယ်ဆိုတော့ခါကြတော့မတော်ဒီအောင်မြင်မယ်လို့ယုံကြည်ပါတယ် NLD ဒီပြောရင်းစုကိုဖွဲ့စည်းအကုန်လုံးအလုံးဒီ group ပါပေါ့နော်နိုင်မေစုကိုအောင်မြင်မယ်လို့ယုံကြည်ရပေါ့နော်အဲ့လိုပြောနိုင်ပါတယ်။ဒါပြီးတော့အများကြီးလဲဟိုတိုင်းပြည်ကအများကြီးကောက်သွားမယ်လို့လည်းယုံကြည်ပါတယ်။မေစုရဲ့ဘောနော်လမ်းလို့မှုနဲ့ပေါ့။အများကြီးအားလုံးကဒါပြတ်လောစရောကြီးတို့ကတော့လောစရောပြောပြနိုင်တယ်ဒါပေမဲ့ကိုရီးယားတက်နိုင်တဲ့ဘက်ကစာရှိသလောက်တော့လဲပြီးတော့သူတို့ကအများကြီးအားလုံးကတော့ဖျားလက်ထဲမှာပါပဲ။ကဲတရက်နေ့မှာပြုလုပ်မဲ့ဟိုရွေးကောက်ပွဲအတွက်ပြည်သူတွေကိုဘယ်လိုမျိုးအကြံပေးပြောကြချင်ပါသေးလဲခင်ဗျာ။အော်ပြည်သူတွေပြောချင်တာကတော့ဒီပေါ့နော်ဟိုဒီမဲ election မှာပေါ့နော်အားလုံးကဟိုကြောက်စိတ်ရှိပဲနဲ့ယုံကြည်ခြင်းကိုယုံကြည်ရပါလဲပေါ့နော်ယုံကြည်ချက်ကိုယုံကြည်ချက်ကိုခြားပြဖို့ခြားပြပါလို့ပြောချင်တယ်ပို့ပြီးတော့လည်းကိုယ့်ရဲ့ယုံကြည်ချက်တိုင်းပြောနှင်းချက်တိုင်းလုပ်ပါလို့ပြည်သူတွေပြောချင်ပါတယ်